တရားမထိုင်မင်းနဲ့အခုယောဂီတို့အာဘိထိုင်နေတော့အာဘိထိုင်တော့ဘာလုပ်နေလဲခုသက်ရှင်နေငါရှူရလားသူ့ဘာသူရှူလားအဲ့လိုသူ့ဘာသူရှူတာကိုသူ့ဘာသူလို့မြင်အောင်ပဂတိရှူနေတဲ့လေလေးကိုကြာကြာလေးသူ့ဘာသူတွန်းတလဲဝင်လာလိုက်ကန်တလဲပြန်ထွက်သွားလိုက်အဲ့လိုတွန်းတလဲကန်တလဲသူ့ဘာသူဖြစ်နေတာကိုသူ့ဘာသူဆောင်းမှန်းသိအောင်ကြာကြာရှူနိုင်ဝက်တနိုင်နှစ်နိုင်ရှုလေရှုလေမြင်လေပဲအဲ့ဒီလိုအားဖြင့်ကာယ ानु ပသနာကိုပွားပါအဲ့လိုရှုတော့ကြာကြာရှုတဲ့အခါကျတော့ယုတ်ကြီးကသူ့ဘဝသူအလုံးလုံးနေတခြားတကြီးဖြစ်လာအဲ့လိုကနေမြန်ပေါက်သွားပြီဆိုခန္ဓာပဲလှဲ့နေဒုံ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 နဲ့ဖြစ်ကြနေလေစိတ်ကနူးညံ့တိမ်မွေ့ကြီးလင်းလာပြီဆိုတော့နူးညံ့တဲ့အာယုန်တွေကိုခံစားလို့ရတယ်အဲ့ချိန်ကျနှလုံးကြီးကဒုံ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 နဲ့အဲ့လိုခုံးနေတာတခါတည်းတိုက်လိုင်းလောင်ကောင်းတိုက်ကြီးရဲ့အကြီးထဲမှာလိုင်ကောင်းတံပေါက်ပြီးတော့အဲ့လိုကြားအောင်ဟိုမြည်တဲ့အတံမျိုးကိုကြားနေရအနေလုံးရဒုတ်ဒုတ်ဆိုရင်ခန္ဓာကိုယ်ရလှုပ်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 သွားတာမြင်လာဒီတိုင်းနေတော့မြင်အဲ့လိုတမာရီနဲ့ကြတော့မြင်လာခန္ဓာကိုယ်ကနှလုံးညစ်လိုက်တခါခါလိုက်နှလုံးညစ်တခါခါလိုက်အဲ့တော့ခန္ဓာကိုယ်ကြီးဟာအသက်ရှင်ဖို့နော်စိတ်ကလေးတည်တံ့ဖို့ဆိုတဲ့နှလုံးသွေးလေးညစ်မှသွေးညစ်မှသူလီလေပတ်မှတီမှာဆိုတော့သူလီလေပတ်ဖို့အတွက်ကိုလောက်တာမဟုတ်ဘဲနဲ့သူ့ဘာသူလုံနေတာတွေတွေ့လာ။ဩဒီယိုကြီးကသူ့သဘောသူဆောင်ပြီးတေမဲ့အချိန်ရောက်ဖို့အတွက်စက်ကြီးသူ့ဘာသူမောင်းနေတယ်လို့မောင်းနေသွားနေပါလား။အဲ့လိုညံထဲမှာပေါ်လာ။အဲ့ဒီကနေပြီးတော့ခန္ဓာကိုယ်ကြီးကပူတာပေါ်လေ၊အေးတာပေါ်လေ၊နှွေးတာပေါ်လေ၊တောင်းတာပေါ်လေ၊ခဲတာပေါ်လေ၊ထုံတာပေါ်လေ။တပြန်ပြန်နဲ့ပေါ်လေတရှိရှိနဲ့ဖြစ်လာလိမ့်နဲ့ဓာတုံးတက်ခဲကြီးရဲ့သဘောကြာကြာနေတော့ကြည့်တော့ပေါ်လာတယ်အခုတော့ဒီကယောဂီတွေဒီလိုအေးအေးဆေးဆေးလေးတာမန်ထိုင်တဲ့အရိယာဘုံနဲ့ထိုင်ရင်၄၅၆နာရီ၁၀နာရီဘယ်လောက်ထိုင်လဲခင်ဗျားတို့မစင်းရတော့အဲ့တော့ရှုရမယ့်အရှုခံတရားတွေကိုကြာကြာရှုနိုင်တဲ့အချိန်ပေးတော့ပို့ပြီးတော့မြင်အားကောင်းလာအဲ့လိုကောင်းလာတဲ့အခါကျတော့ဓာတ်၄ပါးကိုပုဂ္ဂိုလ်တ attva မဟုတ်ကြောင်းယောဂီတို့သိလာတယ်အဲ့တော့တရားဆိုတာအဲ့မြတ်စွာဘုရားရှင်ကဓာတ်၄ပါးတဘာဘာပွားသည့်ရှိသောယဟန္တာဖြစ်မည်မရှုပ်ဘူးနော်တရားဘာမှမရှုပ်ဓာတ်၄ပါးတဘာပဲအဲ့တဘာဘာပွားသည့်ရှိသောဘာဖြစ်မလဲအေးအစွဲဥပါဒံဉာဏ်နေသေးတော်မှာအ ਨੇ ဆုံးအနာဂါမိမဲ့ကူးမယ်ကဲတရားကရှုပ်ထွေးတာရှိလားဒါဘာဖြစ်လို့ရှုပ်ထွေးနေလဲလောကီမှာသူတရားငါတရားသူဟာငါဘာဖြစ်နေမသိဒါပြန်ဘာရှုပ်တာလဲလို့မေးရင်တရားကျင့်ရတာတပြီးတော့ကျင့်လို့ပေါက်ပါမလားလို့မေးရင်အဲ့ဒါဘာဖြစ်လို့လဲဆိုတော့တရားကိုရှုတဲ့အချိန်နဲ့မတရားတာရှုတာနဲ့ဘယ်အများလဲ။အဲ့ဒါကြောင့်တရားမရဘူး။ယေစုကမ္မထာနမိတ်ကတော့ပွားပေးရမယ်။ဓာလီပါအာသုဘကိုရတဲ့ကမ္မထာပွားပေးရအောင်။အဲ့ဒါကိုအာစိဏကံလို့ခေါ်တယ်။ယောဂီတို့ကိုယ့်ရဲ့ဘဝကျင့်ဖို့ကျင့်ဖက်ဆိုတာကိုယောက်ျားလည်းမဟုတ်ကိုဇနီးလည်းမဟုတ်ကိုသားသမီးလည်းမဟုတ်ကိုပြည်စီလည်းမဟုတ်ဘူးတဲ့မသေးခင်နေ့ကပွားထားတဲ့အာစိဏကံသာလင်းနော်ရှုတာကျင့်တာအာထုတ်ထားတဲ့အကျိုးသာလင်းမိမိတို့အားကိုးရပါပြီတုံမာကံသီလသရိသံပရိသရဏနာမနတိရှင်းသားရှင်းသမီးတို့အိုပိုင်ကျင့်ထားတဲ့ကိုချင်းကသာလင်းကို့အတွက်ကိုးဝယ်ရပါပဲဘာကိုးဝယ်ရလဲကိုချင်းထားတဲ့ကိုချင်းဟောပြီနော်အယုဇုကမ္မထံပွားပွားနေမယ်ဆိုရင်ကိုချင်းနော်ဓာလေးပါလို့ပွားနေကိုချင်းဟောရုပ်ပေါ်ရင်နံပြောင်းသေးရဲ့စိတ်ကလေးကတိုက်ဆိုင်ရင်ပေါ်လေးတိုက်ဆိုင်တော့ပြီးချုပ်သွားလိမ့်လို့စိတ်ကလေးပေါ်လေးပြက်လို့ရှူနေကိုချင်းအဲ့ဒီလိုမသေးခင်နဲ့ကသူများနဲ့မညှိနဲ့ကိုဘကိုပဲညှိသူများကသူများပဲကိုသေးတော့ကိုတယောက်တည်းသွားမှာကိုဘဝကြီးကိုသွားဖို့ဟာမသေးခင်နဲ့ကစွဲထားမှာကတဏမာနဒိဋ္ဌိဥပါဒါယုံနေမစွဲပဲနဲ့ဓမ္မယင်ကိုစွဲတဲ့လေးကျင်ကံလှုပ်ထားတော့အာသနကံအာစိဏကံကောင်းမသွားဘူးလားအေးအဲ့ဒါကြောင့်နောင်ဘဝအကျိုးပေးတဲ့ကောင်းမယ်ဘဝကြီးဆက်ရအောင်မယ်ဒါနဲ့မပြီးသေးဘူးအဲ့လိုကိုယ့်ဘဝကိုဆုံးမပြီးငါရှိလမ်းကောင်းဘုံကောင်းကနေပြီးတော့အမြတ်ဆုံးနိဗ္ဗာန်ကသွားတော့မယ်သွားဖို့အတွက်အခုလေးကပြင်ဆင်ရမယ်နော်အိမ်နဲ့အိုးနဲ့ခွဲပါလို့မပါပါဘူးဥစဉ်တို့စိတ်ထဲမှာရှိတဲ့ကိလေသာဟောတာခွဲခိုင်းတာမှာအဲဒီနဲ့ကာယ ानु ပသနာပွားလို့ရပါတယ်အာနာပါနကမ္မထာနဲ့ဓာလီပါပွားလို့ရတယ်
တချို့ကြတော့မျိုးလုံးဖွင့်လဲအယူစုရှုလို့ရတယ်မျိုးစုံမွေးလဲအယူစုရတယ်ဆိုရင်အဲ့လိုရှုလို့ရတာကိုပေါ့တင်းကတင်းကပေါ်ပေါ်ပြီးတော့ဩထုံးခဲကြောက်ခဲကြီးပါလားလူမဟုတ်ပါလားကြောက်တတ်ထုံးတတ်ကြီးကလူတော့မဟုတ်ပါလားချစ်စရာမုန်းစရာမရှိပါလားအသက်လေးပြမရှိပါလားဒီနံယိုးတွေခေါင်းငုံကြီးတွေကိုလုံးထားတာမဟုတ်တော့ကိုလုံးထားတာမဟုတ်တဲ့ဒီခန္ဓာရင်းကြီးငိုင်းလို့ဆိုတာမှားပါလားအဲ့လိုသုံးသသုံးသအဲ့တော့တုံးသွေးသလိုပဲဒါကလည်းတုံးတယ်ကြောက်ကလည်းအင်းကြီးကြောက်ဆိုတစ်ချက်တစ်ချက်ပုံနဲ့ထက်ပါမလားအဲ့တော့ဘာလုပ်အောင်လဲကြာကြာလေးတိုက်ပြရအေးအဲ့လိုကြာကြာတိုက်ရင်ကညံထက်လာထက်ပြတ်တာတော့ပိုင်းချပြီးတော့ပွဲစားရှိတာကိုထဲ့တော့ပွဲသွားနိုင်ဒီကိုပေါ့ကိုပဲနာဂမထံကပဲရှုရှုဓကမထံ32ခုရတာကြိုက်တာရှုကိုအာယုံပြုတ်လို့ကောင်းတဲ့ကမထံကိုပေါ့ကိုရှုသွား